มันเดลี่มีอันเต็มแล้วมามาชีเร่กงลำปุ่นส่งยีนจามุอุจิธานายังกูยูบีอาเปียวจ้าตะไคร่พอดูกูกาถึงนี่มันเป็นสัตว์นายลังมาฟงควีตะไคร่เขียาสังเกตสิ่งที่จอมมีลองตัวบีลูเลือดในอาชีเกบาร์เร่ตะไคร่มุกูสเปเชียลแอตแทคฟอร์สอาบาบามากาตะไคร่จังจินยาเกบีสังเกตสิ่งที่เนียกูวิ่งเวชาเป็นนี่เดียวงนั่งกูตะไคร่ตัวเมลูอันนี้พ่อเย่พ่อเย่สงวนสิ่งดูกามาหน้ากูเปียวอะไรยาดีเยอะไม่เอาอะไรเนี่ยที่คุณจะได้จะคู่วันวันชาบินอะไรเนี่ยลูกยืนยืนอะไรเนี่ยที่อาอยากจะมาว่าอะไรเนี่ยที่เขาเรียนจะป้าเรียนพี่เนี่ยแต่ที่ต้องเรียนเรียนตรงนั้นต้องเข้าตรงนี้ตรงนั้นจะต้องอะไรจะป้าเรียนไม่รู้สิการนั้นเรียนที่คุยเรื่องที่มาทำอะไรที่เขาเรียนที่เขาวันวันที่ที่ไม่รู้ยังไม่เอาเลยยังไม่รู้นะวันวันยังไม่รู้ต้องแต่งอะไรเนี่ยแต่ยังไม่รู้อะไรเนี่ยเพราะว่าตอนนี้ได้แค่ไหนပေါကွဲမှုဖြစ်ပြီးနောက်လူမှုကွန်ရက်မှာပြန်နံလာတဲ့ရုပ်သံဗီဒီယိုတွေမှာတော့ရဲတွေနဲ့ရဲဝတ်စစ်သားတွေဟာကာညာနာယုံတွေကနေမီးလောင်တဲ့နေရာကိုတက်တက်တင်နဲ့အသင့်ချိန်ထတာတွေ့ရပါတယ်။ဘုံခွဲတိုက်ခိုက်မှုအတွင်းမှာကာညာနာယုံကိုလောက်တဲ့လူ၄ယောက်ဒဏ်ရာရရှိသွားကြောင်းသတင်းကြားပေမဲ့ဒါဟာဆရာနာသိမ်းမှုရဲ့နောက်ဆက်တွဲဆိုးကျိုးတာဖြစ်ကြောင်းဖော်ရပြောရေးဆိုခွင့်ရှိသူကပြောပါတယ်။ဒါလက်ရှိတိုက်ခိုက်မှုရဲ့အတွင်းမှာကျွန်တော်တို့မြင်လိုက်ရတဲ့ဗီဒီယိုတွေကတော့ဒီတိကောက်ဒီအပွင့်ဝင်တာတခုကြီးကကံညာရုံနဲ့မှာအကျတော့ဝတ်စုံနေတဲ့အရင်းအမြစ်ရောက်တာပါရှိကျွန်တော်မြင်လိုက်ရတယ်အဲ့တော့ဒီအတူတူသူအချင်းချင်းတွေလည်းဘာမှမမသိတဲ့နေရာမှာကျွန်တော်တို့ကအများနဲ့ပြင်ရလေးတာလည်းရှိတယ်ဟိုအခုလိုစစ်ကောင်စီနဲ့ဟိုစစ်ကောင်စီကိုဝင်ဝင်စာပေးတာမျိုးဘာလို့စစ်ကောင်စီဒီနဲ့ကောက်ကောက်ကနေပါလို့ပါကျွန်တော်တို့ကအများနဲ့ပြည်ပင်းနေရမျိုးရှိရှိရောက်မှာအခုလိုမြင်ရတဲ့လူလေးရောက်တော့ဖြစ်တတ်တယ်ဒီကျွန်တော်တို့ကကြားတယ်ဒါပေမဲ့အနေနဲ့ကပြောချင်တာကတော့ဒီလိုစစ်တမ်းရစစ်နာရီအားလုံးစစ်ကောင်စီရဲ့အာဏာသိမ်းမှုတွေတော့ပဲသူတို့တွေလည်းကျွန်တော်ကပြောချင်ပါတယ်ပြည်သူ့ကော်မတီအဖွဲ့တွေမြို့ပြပျောက်ကြားအဖွဲ့တွေဟာပြည်သူတွေအနေနဲ့စစ်ကောင်စီရန်ရဲနဲ့တက်ဆိုင်တဲ့အုပ်ချုပ်ရေးမှုယုံတွေခွန်ယုံတွေနဲ့တက်နိုင်သမျှဝေးဝေးနေထိုင်ကြဖို့အကြိမ်ကြိမ်ထုတ်ပြန်ထားပါတယ်ဒီသိမ်းမှန်လက်မှောက်မှာရှိတဲ့ကာညာနာယုံဟာလည်းအရင်က၃ချိန်ထက်မနည်းဘုံပေါက်ကွဲမှုနဲ့နေရာလဲဖြစ်ပါတယ်ပြည်သူတွေအနေနဲ့စစ်ကောင်စီနဲ့တက်နိုင်ဆုံးဝေးဝေးပါမှုကပါဒီအောင်ကျနေဒီနေ့အနည်းဆုံးကျွန်တော်တို့ပြီးနေရာ300ပတ်နေမှာကိုတက်နိုင်ဆုံးပြီးပါအဲဒီမှာတော့လာရပဲဖြစ်ဖြစ်ပြီးသွားလာတာပဲဖြစ်ဖြစ်အတက်နိုင်ဆုံးမှန်အလုံးလေးကိုစပြီးတော့မောင်းနေမှာပြီးအောင်ပါဝင်ပြီးကဒီလိုဖြစ်ကြမျိုးဒီမှာဘာလို့ဆိုတော့ကျွန်တော်တို့ညီလာဘူးပေါင်းပါဝင်မှာဒီတစ်ခေါက်ပြီးဒီမှာကိုကျွန်တော်တို့ကတက်ခက်ပြီးချင်းချင်းလေးနဲ့ကျွန်တော်တို့တိုက်ခိုက်ရမှာဖြစ်တယ်အခုရောတိနေရာမျိုးဆိုရင်ကျွန်တော်တို့တိုက်ခိုက်ရတာအင်တာမတ်ခက်ပြေတယ်ကျွန်တော်တို့လူတွေမလို့ပါခင်ဗျအသက်ပြေးလိုက်ရတာမျိုးရှိတယ်ဆိုတော့အများကြီးဒီလိုလေပူပေါင်းပါဝင်ပေးကြည့်ကြပါလေ။အဲဘာကြောင့်လဲဆိုတော့ကျွန်တော်တို့လူကျင်တဲ့အောင်မဲကကျွန်တော်တို့ PFT နဲ့တော့မရပါဘူး။အများကြီးဒီရဲ့ပူပေါင်းပါဝင်ပြီးပါမကိုပါမကိုကျွန်တော်ရဲ့အောင်မဲကိုရပါပါလို့ပြောချင်ပါဒီနေ့ရန်ကုန်မြို့မှာလဲဓောပုံမြို့နယ်မိသားယုံဘုံပေါက်ခွဲခဲ့တယ်လို့ခဲမ်းမြို့နယ်ဒီပေါက်လမ်းဆောင်စစ်စေးခိတ်ဘုံပေါက်ခွဲခဲ့ပြီးရဲတအုပ်စစ်သားတို့တိုက်ဆုံးခဲ့ကြောင်းကနအုပ်သိရပါတယ်ခင်ဗျာ။